မင်္ဂလာပါရှင်ဒီနေ့မှာတော့ English speaker ဆိုတဲ့ reorder question ကိုအတူတူပြန်ပြီးမှဖြေကြည့်ကြမယ်နော်ပထမဦးဆုံး skimming and scanning လုပ်လိုက်တဲ့အခါမှာဒီစာပိုက်ဒီ English စကားပြောတဲ့ဟာနဲ့ဆိုင်တဲ့ဟာ English speaker နဲ့ဆိုင်တဲ့စာပိုက်ဖြစ်တယ်ဆိုတာကို repeated word တွေအရသိရပါတယ်ဒါပြီးရင်တော့ topic sentence ကိုရှာမယ်စာကြောင်းတစ်ကြောင်းချင်းစီကိုဖတ်ကြည့်မယ် anyone wanting to get to the top international business so the chadibu khana thatha me many think the best way to make so many things so do alam te chadibu khana thatha me equally so yin no te chare topic sentence mho bu ashe ma takhu khu ne da ne tu bare so bi ma ပြန်ပြီးပြောထားတာဖြစ်တဲ့အတွက်ကြောင့်မို့ဒါဒီ topic sentence မဟုတ်ဘူး because so many English speaker because နဲ့စတဲ့ topic sentence မဟုတ်နိုင်ဘူး these may seem friendly ဒါဒီလေ topic sentence မဖြစ်နိုင်ဘူး this နဲ့စတဲ့အတွက်ကြောင့်မို့လို့ဒီနှစ်ကြောင်းထဲကဘယ်တစ်ခုကို topic sentence အနေနဲ့ရွေးမှာလဲဆိုတော့ဒီမှာဖတ်ကြည့်ပြီးပြီ many think the best way to make foreigner understanding is to be chatty and informal ဒီဟာတော့ topic sentence မဖြစ်နိုင်ဘူးเนาะtopic sentence မဖြစ်နိုင်ဘူးသူက introduction စာကြောင်းလို့လည်းမဖြစ်နိုင်ဘူးဆိုတော့သူ့ကိုယူလိုက်မယ် anyone wanting to get to the top of international business medicine or academia but possibly not sport needs to be able to speak English to a pretty high level in that introduction ဖြစ်လောက်တဲ့ English speaker လို့ပြောတဲ့ခေါင်းစဉ်ဖြစ်တဲ့ဒီစာပိုက်ကဒီမှာဒီလိုရေးထားတာဖြစ်တဲ့အတွက်ကြောင့်မို့သူဒီ introduction စာကြောင်းဖြစ်လောက်တယ်ဒါပြီးရင်တော့သူ့ရဲ့အတွဲကိုရှာမယ်ပေါ့နော်အခုကဒီ top မှာပေါ့ဘယ်ဒီ field တွေထဲမှာ top မှာဖြစ်ဖို့အတွက်ကတော့ English စကားကိုအရန်ကိုပြောတတ်တဲ့ English စကားဒီ high level ပြောတတ်တာဖြစ်ဖို့အတွက်လိုအပ်တယ်တဲ့ဆိုတော့သူ့ရဲ့အတွဲကိုရှာမယ်တဲ့သူ့ရဲ့အတွဲကိုရှာမယ်ဆိုတော့ဘယ်ဟာသူ့ရဲ့အတွဲဖြစ်နိုင်မလဲ many think the best way to make ဒါမဖြစ်နိုင်သေးဘူး equally any native speaker wanting to deal with these new high achiever ဒီမှာ high achiever ဒီမှာ high level ဆိုတော့သူတို့နှစ်ခုအတွဲဖြစ်ဖို့မှများရယ်နော် equally any native English speaker wanting to deal with these new high achievers need to know how to talk without baffling them ဆိုတော့အဲ့လိုပဲEnglish native speaker တွေကလည်းဒီမှာသူတို့တွေနဲ့ dealing လုပ်ဖို့အတွက်ဒီ high level ပြောတတ်တဲ့လူတွေနဲ့ပေါ့နော် dealing လုပ်ဖို့အတွက်သူတို့ဟာလည်းလူတယ်တဲ့ how to talk without baffling them သူတို့လည်းဒါအောင်လူတယ်ဆိုတော့သူတို့ညအတွဲဖြစ်သွားပြီဒါပြီးတော့ဆက်ပြီးမှတွဲရှာမယ် because so many this and ဒီဟာဖြစ်လောက်တယ်ဒီမှာ native speaker ဒီမှာmany English speakers ဆိုတော့သူတို့နှစ်ခုအတွဲဖြစ်ပဲเนาะ so many native speaker today are monoglots ဆိုတော့ဒီ English native speaker တွေကလေဘာသာစကားတစ်ခုကိုပဲပြောကြတဲ့အတွက်ကြောင့်မလို့သူတို့ကတခြားဘာသာစကားကိုကျွမ်းကျင်အောင်ဘယ်လိုလုပ်ရတယ်ဘယ်လောက်တောင်ခက်ခဲတယ်လဲဆိုတာသူတို့ကမသိကြဘူးပေါ့เนาะဆိုတော့သူတို့အတွဲဖြစ်မယ်ဒါပြီးတော့နောက်ထပ်အတွဲရှာမယ် this may seem friendlyဆိုတော့ this ကဘာကိုပြောတာလဲဒါကတော့ monoglot အကြောင်းကိုပြောတယ်ဆိုတော့ဒီဟာအရင်လာလောက်တယ်เนาะ many think the best way to make foreigners understanding is to be chatty and informal this may seem friendly ဒီဟာဒီ but as it probably involves ဆိုတာဒီလိုမျိုးthe best way ဆိုပြောလို့ရှင် foreigner နဲ့ပြောလို့ရှင် informal နဲ့ chatty နဲ့ပြောရမယ်ဒါပေမဲ့တကယ်တမ်းကျတော့အဲ့လိုမျိုးပေါ့เนาะ friendlyပုံစံနဲ့ပြောတယ်လို့ထင်ရပေမဲ့တကယ်တမ်းတော့သူက usage တွေအများကြီးပေါ့နော် expression တွေအများကြီးသုံးတာပါတယ်တဲ့အဖြေကိုစစ်ကြည့်ကြတော့မယ် okay အဖြေကအားလုံးမှန်သွားပါပြီစာကြောင်းလေးတွေကတော့เนาะသူကတချို့ဟာလေးတွေနည်းနည်းရှည်တယ်ဒါပေမဲ့လည်းဒီလိုမျိုးပေါ့ pairing လုပ်တဲ့ method ကိုသုံးပြီးမှမြန်လေးတရားဖတ်ပြီးမှအဖြေမှန်ကိုအချိန်တူတူနဲ့pairing လုပ်တဲ့ method ကိုသုံးပြီးမှဖြည့်ရှင်းမယ်ဆိုရင် reorder ကိုလွယ်လွယ်ကူကူနဲ့ဖြည့်နိုင်တယ်လို့ထင်ပါတယ်အားလုံးကိုလည်းကျေးဇူးတင်ပါတယ်ရှင်